ฮัลโหลอารมณ์ไม่เงาบ้าจันโอนามิจันโอนามิพี่บาร์เร่ดีดบ้ามาจันโอเมียวเวเป็นชนะรอจันโอดีแม่มาเนี่ยมามีเดียจีเรียพี่เต้ดีเอ็มซีโร่เอ็มคิวโร่สารพี่ดีมีเดียรีกันเนี่ยเขมียารู้ว่าอินดับยูลาเมลโลชินบ้าจังข้าจีงเวปัสสันต้องขันตินเดลบิโลชินเขมียารู้ยังอินดับยูวิดีโอตัวปกกันเนี่ยพี่โรมาดูรู้เรื่องปัสสันบล็อกที่ยาเดลสุราโอดีกันเนี่ยจันโอเมียวเวเป็นตัวพี่บาร์เร่ดีสิเซนเลมซ่าเข้ามาจันโอ channel subscribe เนี่ยเดี๋ยวส่วนยังคู่เว subscribe ให้จ่ายบ้างเนาะแกเนี่ยพี่ตัวพี่ส่วนยังจันโอรู้สารยาวฮ่าเป็นแบบมาจะสุไลบาร์เดี MC MQ สารย์ social media ครับบ่เนาะเขมียะเอ๋อินเทอร์วิววิดีโอตัวโบกันเนี่ยเวงเวงติ้งยานเนี่ยสิยานในเราโก้เขมียะตีเชื่อมาตีบาลเลยไหมเขมียะเนาะสรุปดีเนี่ยมาดูรู้เลยเขมียะเอ๋อินเทอร์วิววิดีโอตัวโบกันเนี่ยพี่รู้มาปัสสัมบล็อกที่เราอยากเลยสรุปดีเนี่ยจันโอ้พี่ก็ไปต่อมาพี่ป่าเลยดีเอ็มซีโร่เอ็มคิวโร่อ่ะเขมียะเราอินเทอร์วิวลาเมลโลชินเอ๋ออินเทอร์วิวเคโลยานเนี่ยวิดีโอจันโอ้ดูรู้อ่ะบ่เนาะปฐมาสมดูรู้เอ๋อโซเชียลมีเดียแพลตฟอร์มเพื่อเด็กยูทูบมาอายุเต็มมาเลย YouTube มาเต็มโลชิน YouTube monetization งานนี้พี่รู้มาดูรูปภาษาอย่างบาร์เลยพี่รู้ชิน ดูรูป Facebook มาเต็มมาเลย Facebook monetization งานนี้ดูรูปภาษาอย่างบาร์เลยพี่รู้ชิน ดูรูปเว็บไซต์ก่อนเนาะที่เว็บไซต์ที่มาดูรูปเต็มมาเลยดูรูปเว็บไซต์ที่กูเต็มได้หาเลยจีชูได้ดูเว็บพี่รู้มาพัชชูได้รู้มีอะไรโลชิน ไอ้ที่เว็บไซต์ monetization งานนี้พี่รู้มาดูรูปเว็บเว็บยาพี่บาร์เลย นอกจากเบียร์นี่ยาเลยสรุปที่advisor ปะเนาะจองญาลงงานชินเวสิยะเนี่ยตรุปะสันยาละဖြစ်ပါတယ်ခင်ဗျားတို့တတိထားမိမှာပါဒီ MC တို့ MC video တက်လာလို့ရှိရင်ကျွန်တော်ကြည့်လိုက်တာနဲ့တမင်းလောက်ကြည့်ရတယ်ပေါ့เนาะဒီရွှေจองญาတယ်တခြားတော့ cosmetic จองญาတာတယ်ဝင်လာတာကိုတွေ့မှာပါအဲ့ဒါအလကားမဟုတ်ပါဘူးတို့ဒီจองญาလုပ်ငန်းရှင်တွေကဒီ MC ကိုပတ်စံပေးပြီးတော့မှတို့จองญาခိုင်းတာဖြစ်ပါတယ်အဲ့ဒီจองญาလုပ်ငန်းရှင်တွေစီကနေလဲပတ်စံတို့ရဲ့အများကြီးยาจาระဖြစ်ပါတယ်ခင်ဗျာเนาะဆိုတော့ဒီ MC တို့ MQ တို့ဆိုတာခင်ဗျားတို့ကိုအင်တာဗျူးလို့ရတဲ့ဗီဒီယိုဖိုင်ကနေပြီးတော့မှဝင်ဝင်အများကြီးကိုရနေတာခင်ဗျားတို့ဒီမှာပါဒီ YouTube မှာဆိုရင် 1 million view ဆိုရင်ဘယ်လောက်ဘယ်လောက်ပေါ့เนาะဒီ Facebook တို့မှာဆိုလဲအဲ့လိုပဲ 1 million view တွေ 3 million view တွေဆိုဘလောက်ဘလောက်ဝင်ဝင်ရတယ်ဆိုတာအကုန်လုံးသတ်မှတ်ချက်ရှိတာဖြစ်ပါတယ်ခင်ဗျာเนาะဆိုတော့ဒီခင်ဗျားတို့ရဲ့အင်တာဗျူးဗီဒီယိုတစ်ပုဒ်ကနေပြီးတော့မှဒီ MQ တို့ MC တို့ကပတ်စံတဲ့ဝင်ဝင်တင်းနဲ့ရှိပြီးတော့မှရနေတာဖြစ်ပါတယ်ခင်ဗျာเนาะကျွန်တော်နောက်တစ်ခုဒီပေါ့เนาะ MC ရဲ့ဒီဝင်ဝင်ပေါ့เนาะတလဝင်ဝင်ခင်ဗျားတို့ကိုအင်တာဗျူးလို့ရတဲ့တလဝင်ဝင်ကဘယ်လောက်ထိတောင်ရှိတယ်လဲဆိုတာကိုကျွန်တော်ပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီ MC ရဲ့ YouTube channel ကိုဝင်ကြည့်လိုက်တဲ့အချိန်မှာဒီသူရဲ့ channel ကိုဒီ social blade ကနေဝင်ကြည့်လိုက်တဲ့အချိန်မှာပေါ့เนาะအဲ့မှာတွေ့မှာဖြစ်ပါတယ်တလကိုဝင်ဝင်ဒေါ်လာ6000ကနေပြီးတော့မှကိုတင်ကြရတယ်ဆိုပြီးတော့မှဒီ social blade ကခံမှန်းထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ခင်ဗျာเนาะဒေါ်လာ6000ကနေကိုတင်ကြရတယ်ဆိုတော့ပေါ့เนาะကျွန်တော်တို့ဒီမြန်မာ celebrity ရဲ့ YouTube တလဝင်ငွေကတော့3000ချီနီးပါးကိုခံမှန်းသိရှိရပါတယ်ခင်ဗျာเนาะဒါတော့မှ YouTube ဝင်ငွေတစ်ခုတည်းရှိပါသေးတယ်ခင်ဗျာเนาะဒီ Facebook တို့မှာဆိုရင်ဒီ social blade ကနေကြည့်လို့မရဘူး Facebook မှာဆိုရင်ပို့ပြီးတော့မှ income ပုံများပါတယ်ပြီးလို့ရှိရင်ဒီ website ကနေလည်းပို့ပြီးတော့ရတယ်ပြီးလို့ရှိရင်ဒီကြောင်ညာပိုင်ရှင်နေပေါ့เนาะโจญญาရှင်တွေကနေတယ်ပတ်စံအများကြီးရတာဖြစ်ပါတယ်ခင်ဗျာเนาะဆိုတော့ခင်ဗျားတို့อ่ะပေါ့เนาะဒီ MC တို့ MQ တို့ဒီအင်တာဗျူးလာမဲ့တဲ့အချိန်မှာ free နဲ့ပေါ့เนาะအခမဲ့ဖြေပေးလိုက်လို့ရှင်ဘယ်လောက်ကြိတ်တောင်ဆုံးရှုံးမှုရှိတယ်ဆိုတာခင်ဗျားတို့ဒီမှာဖြစ်ပါတယ်တကယ်လို့တီးပြီးပြီဆိုရင်နောက်တစ်ခါတို့อ่ะအင်တာဗျူးလာမဲ့လို့ရှိရင်အခကြီးငွေပတ်စံတောင်းဖို့လုံးဝမမေ့ပါနဲ့ခင်ဗျာเนาะတကယ် celebrity တွေဖြစ်တဲ့ဒီအစောတော်တွေတရုတ်ဆောင်မင်းသမီးမင်းသားတွေကိုဒီ MC တို့ကတွားပြီးလို့မှ interview မဲလို့ရှိရင်တို့ပတ်စံခအကျင်းဝင်ပေးရပါတယ်တိန့်ရှိပြီးလို့မှပေးရပါတယ်ဒါမှတို့ interview လက်ခံတာဖြစ်ပါတယ်ခင်ဗျာเนาะဆိုတော့အခုချိန်မှာဆိုရင်တို့ကဒီ celebrity ဆိုပြီးလို့မှမြန်မာ celebrity MQ ဆိုပြီးမှစသဖြင့်နာမည်တွေတက်ထားပေမဲ့တို့ကပေါ့เนาะအဲ့လိုမျိုးဒီ celebrity တွေတကယ် celebrity တွေဆိုရင်တို့ပတ်စံအများကြီးပေးရတာဖြစ်တဲ့အတွက်ဒီအခုဆိုလို့ရှိရင်တို့ကပေါ့နော်ဒီ comment များများရမယ့်ဟာတွေပေါ့နော်hot ဖြစ်နေတဲ့အရာတွေဘေးအရာမဆိုဘသူမဆိုတို့ကတွားပြီးတော့ interview မေးတာဖြစ်ပါတယ်အဲ့လိုမျိုး interview မေးတဲ့အတွက်ကြောင့်မို့လဲအခုချိန်မှာဆိုရင်ပေါ့နော်ဒီ
ปาเลยเอาแทบไปโดนนักการมาเราซาดพิมพ์บ่เนาะอันมีว่าปกติก็ยากเลยมีอาชีพบ่เนาะลูเรียอันมีว่าคอมเมนต์ด้วยมีอาชีพเปโลชิ่งดียูทูบเดอะเฟซบุ๊กเรสโซร่าตัวเย่ดีบล็อกเยอะมาเลยแอคทีฟยังพิจารณาบ่เนาะดีแต่ชาลูเรียสิมาเลยดีฟอลโล่ตัวเย่เพจเดียวฟอลโล่เรไลท์เดลลงมาทายเลยตัวเย่เพจเดียวตัวเย่Facebook account တွေမှာတွားပြီးတော့မှပို့ပို့နေတာဖြစ်ပါတယ်အဲ့လိုမျိုးလူတွေစီကနေ attention တွေအရင်ရတော့ပေါ့เนาะဒီသူတို့ရဲ့ဒီ page တွေ channel တွေကတော့အရင်ကမှအောင်မြင်တာဖြစ်ပါတယ်သူတို့ကဒီနေ့ဟို video အပုတ်ရေ15ကနေအပုတ်20ကြီးကိုတည်နေတာကျွန်တော်တို့တွေးရမှာဖြစ်ပါတယ်ခင်ဗျာเนาะဒါကြောင့်မို့လဲဒီ Facebook တွေ YouTube တွေဆိုတာအဲ့လိုမျိုးပေါ့เนาะအများနဲ့ active ဖြစ်နိုင်ရင်ပေါ်ပြတော့မှကိုနဲ့ဒီ friend မဖြစ်ရင် follow လုံးမထားရင်လဲ subscribe လုံးမထားရင်လဲတို့စီမှာလူတွေအများကြီးစီမှာတွားပြတော့မှပေါ်တာဖြစ်ပါတယ်ဝင်ဝင်တွေလဲအရန်ကိုရတာတွေ့ကြမှာဖြစ်ပါတယ်ခင်ဗျာနော်ဒီ MCMQ စတဲ့ဒီ social media တွေကခင်ဗျားတို့ကို interview လာမဲလို့ရှိရင်ခင်ဗျားတို့ရဲ့ interview video တပုတ်ကြောင်းတို့ပတ်စံဝင်ဝင်ဘယ်လောက်တိရတယ်လဲဆိုတာကိုခင်ဗျားတို့သိရှိတွားပြီးဖြစ်တဲ့အတွက်နောက်တစ်ခါတို့တွေကအဲ့လိုမျိုး interview လာမဲလို့ရှိရင်အခကျေးငွေတောင်းခံကြဖို့လုံးဝမမေ့ကြပါနဲ့လို့တိုက်တွန်းရင်းနဲ့ဒီမှာပဲအဆုံးသတ်လိုက်ပါရစေအားလုံးကိုကျေးဇူးတင်နေနောက်တစ်ပတ်မှကျွန်တော်တို့ပြန်တွေ့ကြမယ်နော်ဘိုင်ဘိုင်